Hello မင်္ဂလာပါခင်ဗျာဟုတ်ကဲ့ကျွန်တော်ဒီနေ့ပြောပြပေးတော့မှာဒီ Chrome browser အကြောင်းပေါ့နော်ဟုတ်ကဲ့ဒီ Chrome browser ကျွန်တော်တို့အများနဲ့သုံးနေရတဲ့အတွက်ကြောင့်ဒီ Chrome browser လေးလံသွားလို့ရှိရင်ကျွန်တော်တို့အလုပ်လုပ်တဲ့ခါကျရင်ကျွန်တော်တို့ပြောလိုမျိုးမဖြစ်ဘူးပေါ့နော်ကျွန်တော်တို့ဆိုရင်အလုပ်လုပ်တဲ့ခါဆိုတက်တက်လက်ဖြစ်မှကျွန်တော်တို့ကြိုက်တဲ့အတွက်ကြောင့်မို့ဒီမျိုးလေးသွားတဲ့ဆိုရင်ဒါကိုကျွန်တော်တို့တက်တက်လက်ဖြစ်အောင်ဘယ်လိုပြန်လုပ်သွားမလဲဆိုတော့ဥစ္စာကိုကျွန်တော် step by step ကျွန်တော် desktop မှာကျွန်တော်လုပ်ပြပေးတော့မယ်တကယ်တမ်းဒါဆိုတော့ Chrome browser clean ပေါ့နော်ဒါကြောင့် how to clean the Chrome browser ပေါ့နော်ဟုတ်ကဲ့ဒါ Chrome browser ကိုဘယ်လိုမျိုးတန့်ရှင်းလုပ်မလဲဆိုတော့ဥစ္စာကိုကျွန်တော်ပြောပြပေးမယ်ကျွန်တော်တို့ daily ပေါ့နော် daily ကျွန်တော်တို့ဒီမှာ search လုပ်တဲ့ဟို share ဒီ share Facebook တဲ့ဝင်နေ YouTube တဲ့ဝင်နေဥစ္စာအားလုံးကသူက save လုပ်ပြီးထားတဲ့အတွက်ကြောင့်မို့သူ့ရဲ့ memory သူ့ရဲ့ပုံနှောင်းတွေကအရန်ကိုများတဲ့အတွက်ကြောင့်မို့ကျွန်တော်တို့ soft ကစားတဲ့ဥစ္စာအားလုံးသူကမှတ်ပြီးထားတဲ့အတွက်ကြောင့်မို့သူ့ရဲ့ memory အရန်ကိုများလို့ကျွန်တော်တို့ရဲ့ desktop မှာအရန်ကိုလေးတယ်ပေါ့နော်ဟုတ်ကဲ့ဒါကိုကျွန်တော်တက်တက်လက်ဖြစ်အောင်ကျွန်တော်ဘယ်လိုမျိုးလုပ်သွားမလဲဆိုတော့ဟုတ်ကဲ့ကျွန်တော် step by step ကျွန်တော်တွားလိုက်ရအောင်နော်ဟုတ်ကဲ့ကျွန်တော်ဒီမှာကျွန်တော်ဥပမာနဲ့ပြမယ်နော်ကျွန်တော်တို့ဒီမှာ Chrome browser နော်ဒီ Chrome browser နဲ့တွားမယ်ကျွန်တော်ဒီ Chrome browser တွားပြီးကျွန်တော် asset 38ပြဒီ right side မှာပေါ့နော်ဒီမှာဒီ logo ရဲ့ဘေးမှာဒီမှာ asset 38အဲ့ဒီ asset 38ကိုကျွန်တော်တစ်ချက်နေမယ်နေပြီးဒီမှာ hot story ဆိုရှိရပြဒီမှာ hot story ရှိအဲ့ဒီ hot story ကျွန်တော်တို့တစ်ချက်တော့နေမယ် hot story တွားပြီးတော့ဒီမှာတောင်းပေါ့နော်ဒါလေးချင်းနေမယ်အပေါ်ဆုံးအဆောင်နော်ကျွန်တော် channel မှာအခုမှလာရောက်ကြည့်ရှုဆိုရင်ကျွန်တော် channel ကို like နဲ့ subscribe လုပ်ပေးဖို့ကျွန်တော်တောင်းဆိုပါတယ်ပြီးရင်တခြားလူစီရအောင်လည်းကျွန်တော် channel ကိုမျှဝေပေးဖို့နိုင်ပါတယ်လို့ကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ rolling ဖြစ်ဖို့နည်းနည်းလေးကြာတယ်ဒီမှာအချိန်နည်းနည်းပြရမယ်ဒီမှာနော်ကျွန်တော်တို့ဆိုရင် daily ပေါ့နော်ကျွန်တော်သုံးတဲ့ဥစ္စာတွေဒီမှာဘယ်လောက်ရှိလဲဆိုတော့အကုန်လုံးပြရမယ်ကျွန်တော် daily သုံးတဲ့ဥစ္စာတွေပေါ့နော်ကျွန်တော်ဘယ်နေရာပါဖွင့်ဆိုအားလုံးကသူက save လုပ်ပြီးထားတဲ့အတွက်ကြောင့်မို့ကျွန်တော် phone ကျွန်တော်ရဲ့ desktop အရင်ကလေးတယ်ကျွန်တော် desktop ပြောမလား computer ပြောမလားအားလုံးအတူတူပါပဲဒါပေမဲ့ဒီအားလုံးလေးလံထိုင်မှန်တော့ဒီမှာအကုန်လုံး date နဲ့အကုန်လုံးရှိအောင်ကျွန်တော်ဒီမှာကျွန်တော်ပြမယ်โอเคဒီ out နဲ့ switch ချမယ်နော် out နဲ့ဆိုတာ yesterday ပေါ့နော် yesterday ရှိရဒီမှာ daily ပေါ့နော်ကျွန်တော်တို့ဒီမှာ3လစာရှိရ6လစာရှိရတစ်နှစ်စာရှိရကျွန်တော်တို့ဒါကို clean လုပ်မှတိုင်းကျွန်တော်တို့ရဲ့ desktop ကိုမှတွက်လက်သွားပါမယ်ဟုတ်ကဲ့ဒီအတွက်ကျွန်တော်တို့တွက်လိုက်မယ်ဒီမှာနော်ဒီ pad down မှာChonko Hostory ဆိုရှိပါတယ် Chonko Hostory အောက်မှာ killing browser data ပေါ့နော်ဟုတ်ကဲ့ကျွန်တော်ဒါလေးတစ်ချက်နေမယ်ဒါကိုကျွန်တော်တို့ဆိုရင် auto killing ဖြစ်အောင်ကျွန်တော်ဘယ်လိုမျိုးလုပ်သွားမလဲပေါ့နော်ကျွန်တော်တို့ဒီဟာကိုကျွန်တော်တို့ daily ဖြတ်နေမှာဆိုကျွန်တော်တို့ဒါကိုအချိန်ကုန်တယ်ဒါကိုကျွန်တော်သူ့ daily သူ့ဖြတ်အောင်ပေါ့နော်ကျွန်တော်တို့တစ်ပတ်မှာတစ်ခါသူ့ပြတ်အောင်ဒါမှမဟုတ်လည်း24နိုင်တစ်ခါသူ့ပြတ်အောင်ဒါမှမဟုတ်3ရက်တစ်ခါသူ့ပြတ်အောင်ဆိုမှကျွန်တော်တို့ဒီဘယ်လိုမျိုးလုပ်သွားမလဲဆိုတော့ကျွန်တော်ပြတော့မယ်ဟုတ်ကဲ့ကျွန်တော်တို့ဒီမှာဝင်လိုက်ပါနော်ဒီမှာဝင်လိုက်လို့ရှိရင်ကျွန်တော်ဒီမှာ last 24 hours ဆိုလို့လုပ်ထားပါတယ်။ဒါကြတဲ့ဒီမှာကိုယ့်ရဲ့စိတ်ကြိုက်အနေနဲ့ကိုယ့်ကိုဖော်တော်ရပါတယ်ဒီမှာနော် last hour နော်ကျွန်တော်ဒီမှာ last hour ထားလိုက်ရတယ် last 24 hour ထားလိုက်ရတယ် last 7 day last 4 week နော်4 week ဆိုတလပေါ့နော် all that time နော်တကယ်တမ်းကျွန်တော်တို့ရဲ့ Chrome browser automatic ကကျွန်တော် all that time ဆိုမှပါပါတယ်ဒါလေးကိုကျွန်တော်တို့ဒါတွေကိုကျွန်တော်ပြောင်းပြရမှာမယ် last hour ထားမလား last 24 hour ထားမလားပေါ့နော်ကိုယ့်ရဲ့အချိန်တွေရပေါ့နော်ကျွန်တော်တို့ဒီ Chrome browser နဲ့သုံးတယ်ဆိုတော့ကျွန်တော် Facebook သုံးတယ်အများကြီးရှိပေါ့နော်ကျွန်တော်ဆိုရင်ကျွန်တော်ဒီ Chrome browser ထဲမှာအလုံးအလုပ်လုပ်ပြီးသွားတယ်ဆိုတော့ဒီမှာကျွန်တော်တို့ tension လုပ်ဖို့လိုပါတယ်ဒါတော့သူ့ tension ဖြစ်အောင် automatic tension ဖြစ်အောင်ကျွန်တော်ထားမှာနော်ကျွန်တော်ဟုတ်ကဲ့ကျွန်တော်ဒီမှာ last 24 hour ထားလိုက်မယ် last 24 hour ထားမှာဒါတွေအားလုံးကိုအမှတ်ချစ်ပြီးထားလိုက်ပါပြီးရင်ဒီဖက်တော့မယ် advance တော့မယ်ဒါကြကျွန်တော်ပြောင်းဖို့မလို့ဒီ download ဆိုတဲ့ဥစ္စာကိုကျတော့တော့မနေပါနဲ့ဘာလို့ဆိုကျွန်တော်တချင်းတွေပါ download ဆိုတဲ့ဥစ္စာဆိုသူ့ automatic ဖြတ်သွားလိမ့်မယ်နော်သူ့ဒါမှမဟုတ်ဒါကိုကျဒီတိုင်းထားလိုက်ပါပြီးဒီမှာနော်ကျွန်တော်ပြတဲ့အတိုင်းပဲတွားလိုက်ပါဒီမှာဒါကြောင့်ကျွန်တော်လှုပ်ထားပြီးသားပါနော်ဒါအကုန်လုံးလှုပ်ထားပြီးရှိရလှုပ်ထားပြီးရှိကျွန်တော်ဒီမှာ killing data ဆိုတစ်ချက်နေလိုက်ပါပြီးတော့24 hour ပဲထားမှာနော်သူက24နိုင်ဥစ္စာပဲထားမယ်24နိုင်ရဲ့ဟိုဘက်ကဆိုသူ့ automatic ဖြတ်သွားမှာနော်ဖြတ်သွားလို့ရှိရင်ကျွန်တော်တို့ရဲ့ desktop computer automatically ဘယ်လိုကြောင့်အတစ်အတိုင်းပြန်မှတွက်လက်လာမှာပေါ့နော်ကျွန်တော်ပြောချင်တာဟုတ်ကဲ့ဒီနေ့ဒီဗီဒီယိုဒီလောက်ပါပဲကျွန်တော်အားလုံးကိုကျေးဇူးတင်ပါတယ်ဒီမှာတော့ကျွန်တော်အကုန်လုံး killing လုပ်လိုက်ပါပြီဟုတ်ကဲ့ကျွန်တော်ဗီဒီယိုကြည့်ရှုပေးလူတွေအားလုံးကျေးဇူးတင်ပါတယ်ဒီဖုန်းကလည်းခဏခဏဝင်လာတယ်